မှတ်ကိုကြတော့ဒီကမဲ့တုံးလို့တော့ဆက်မယ်နော်ဒီနဲ့ဆက်မယ်ဆိုရင်တုံးလို့ဒီလိုမျိုးလေးဖြစ်သွားမယ်နော်မဆိုရင်ရလာတဲ့ဒီအမှတ်နှစ်မှတ်စလောက်ကိုတုံးလို့ဆက်လိုက်မယ်နော်ဒီလိုမျိုးဆက်လိုက်မယ်ဒီအလယ်ကအမှတ်ကိုဒီပွိုင်တာနဲ့ဆက်မယ်ဒီအလယ်ကအမှတ်လေးကိုပဲဒီအောက်ကနေလည်းတုံးလို့ဆက်ပြီးတော့ဆက်လိုက်မယ်ပေကွေးနဲ့လည်းဆက်လို့ရလို့ပေတန်နဲ့လည်းဆက်လို့ရတယ်နော်ရလာတာဆိုရင်တုံးလို့ဆက်လိုက်ပြီးတွေ့လားဒီနေရာလေးမှာသူတုံးလို့ဒီလိုမျိုးဆက်တဲ့ခါကျရင်ဒီအပေါ်နေရာလေးမှာနည်းနည်းခုံသွားလို့ရှိရင်နည်းနည်းပြန်ဖြီးနော်အကယ်၍သူမခုံလို့ရှိရင်မဖြီးရင်လည်းရတယ်နော်ဒီမှာနည်းနည်းလေးခုံသွားတယ်နော်နည်းနည်းခုံသွားမယ်ဆိုရင်တုံးလို့တစ်စိမ့်လောက်ပေါ့နော်တစ်စိမ့်တော့မဟုတ်နည်းနည်းလောက်ပြန်ဖြီးပဲနော်ဒီမှာနည်းနည်းခုံသွားမယ်ဆိုရင်အကဆိုသူမခုံသူကမြင်းတစ်ဖြောက်ထဲပဲမခုံနော်ဒီအပေါ်နားလေးမှာဆိုဒီအပေါ်မြင်းမှာဆိုရင်သူခုံခတ်တယ်ခုံလို့ရှိရင်တုံးလို့နည်းနည်းလေးပေါ့တစ်စိမ့်တောင်မရှိတစ်စိမ့်ရတစ်ဝက်လောက်ပေါ့နော်အဲ့မှာနည်းနည်းလေးပြန်ဖြီးပေးပါနော်ရလားဒါဆိုတော့ပြန်ပြောမယ်ဒါဆိုရင်တို့ဝိုက်တာဖြည့်လိုက်တယ်အပိုင်းနှစ်ပိုင်းလေးခွဲတော့သွားပြီအဲ့ဒီရလာတယ်အဲ့ဒီအမှတ်အပိုင်းနှစ်ပိုင်းစလုံးကိုတို့ဒီအလယ်ကအမှတ်နဲ့တွားဆက်မယ်ဘာကြောင့်အလယ်ကအမှတ်နဲ့တွားဆက်လဲဆိုတော့တို့ပူချောရမှာဖြစ်တဲ့အတွက်ကြောင့်လို့အကွာဝေးညီလေးယူပေးရမယ်ဒါကြောင့်မို့ဒီအလယ်ကအမှတ်လေးကကြတော့တို့တတိယပဲတော်ပြီးတော့ဆောင်ပေးရမယ်ဒီအပေါ်ဆုံးမှတ်ကကြတော့လည်းပြင်အကွိုက်နဲ့တို့နှမ်းပြီးတော့ဆက်ထားတယ်တို့အပေါ်ဆုံးမှတ်ကကြလည်းပြင်အကွိုက်နဲ့နှမ်းပြီးတော့ဆက်ထားတယ်ဒုတိယအမှတ်နော်ဒီဒုတိယအမှတ်အလယ်ကအမှတ်ကိုပြောမယ်ဆိုတော့ဒီအလယ်ကအမှတ်ကကြတော့ဒီ white တာပိုထန်တဲ့ခုနဲ့တုံးတော့နှမ်းရဆက်ထားတယ်ဒီအလယ်ကအမှတ်ကကြတော့ white တာပိုထန်တဲ့ခုကိုနှမ်းရဆက်ထားတာလေးပါဒီအလယ်ကအမှတ်ကကြတော့ဒီ white တာပိုထန်တဲ့ခုလေးကိုတုံးတော့နှမ်းရဆက်ထားတာလေးပါနောက်ဆုံးမှတ်ချက်လေးတယ်နော်ဒီမှာနောက်ဆုံးမှတ်ပြလာဒီအောက်မှာနောက်ဆုံးမှတ်ဒါအပေါ်ကမှတ်ဒါအလယ်မှတ်ဒါအောက်ဆုံးမှတ်တွေ့လားဒီအောက်ဆုံးမှတ်လေးကိုကြတော့ဒီအောက်ကကိုထဲနဲ့တုံးတော့နှမ်းရဆက်ထားတာလေးပါနော်အဲ့ဒီအမှတ်လေးကိုတုံးတော့ဆက်ပြီးတော့ခိမယ်ဒီအမှတ်လေးကကြတော့တုံးတော့ဒီအမှတ်ကနေအောက်ကိုတလမနဲ့ဆက်ယူထားတာဖြစ်တဲ့အတွက်ကြောင့်လို့ဒီဂျိုင်း white သားရဲ့ဒီအဆုံးမှတ်ပေါ့နော်အဆုံးမှတ်ကနေလည်းဒီအပြင်လက်ကိုတုံးတော့တလမနဲ့ဆက်လဲသွားမယ်အောက်မှတ်ကနေအောက်ကိုတလမနဲ့ဆက်သွားတာဖြစ်တဲ့အတွက်ကြောင့်လို့ဒီမှတ်ကနေလည်းအောက်ကိုတလမနဲ့ဆက်လဲတုံးတော့သွားမယ်နော်ဒါဆိုရင်အပြားလေးကကြတော့ဒီပခုံးပြားလက်ကတက်တက်လေးညီလေးရဖို့အတွက်လေနော်ဒီမှာဆိုရင်တုံးတော့တလမနဲ့ဆက်ဝင်မယ်ဆိုရင်ဒီမှာဆိုရင်တုံးတော့တလမနဲ့ဆက်အရှိလေးယူထားမယ်ဆိုရင်ဒီမှတ်ကနေဒီထိကိုလည်းတလမနဲ့ဆက်လေးယူပေးပါနော်ဒီမှာဆိုရင်တုံးတော့တလမနဲ့ဆက်လေးထောင်းလိုက်ပါမယ်နော်အပေါ်နဲ့အောက်ပေါ့နော်တလမနဲ့ဆက်လေးကိုအခုလိုမျိုးပဲဆက်လိုက်ပါမယ်ရလာအပေါ်နဲ့အောက်လေးကိုခုလိုမျိုးပဲတလမနဲ့ဆက်လေးပုံဖြည့်လိုက်ပြီးရလာဒါဆိုရင်ပုံပြီးသွားပြီနော်ဒါဆိုရင်ဒီအပိုင်းလေးပြီးသွားပြီဒါဆိုရင်ဒီအောက်ကအပိုင်းလေးပြီးသွားပြီနော်ဒီပခုံးပြလက်ကကြတော့ဒီအပေါ်ကအပိုင်းတွေနော်ဒီပခုံးပြလက်ကဒီအပေါ်ကအပိုင်းတွေအောက်ကပခုံးပြလက်ကကြတော့ဒီအောက်ကကိုထဲအတွက်နော်ဒီအောက်ကပခုံးပြလက်ကကြတော့ဒီအောက်ကကိုထဲနဲ့တုံးတော့တွဲလိုက်မယ်နော်တွဲပြီးလို့ရှိရင်ဒီဂျိုင်းနေရာလေးမှာဒီပုံစံလေးကကြတော့တုံးလို့လေဒီလက်နဲ့ထည့်ရမှာဖြစ်တဲ့အတွက်ကြောင့်အဝိုင်းယူတာပုံမှန်ဆင်ပြေတယ်အကယ်၍တုံးလို့ဒီအတူလေးမထည့်ဘူးတုံးလို့ပခုံးပြလက်တက်ပဲဆိုရင်ဒေတာအတိုင်းတွားလို့ရတယ်အခုကကြတော့တုံးလို့ဒီလက်နဲ့တွဲချုံမှာဖြစ်တဲ့အတွက်ကြောင့်ဒေတာအတိုင်းဆိုမလှဘူးနော်လက်ထည့်တာဖြစ်တဲ့အတွက်ကြောင့်မို့ဟောဝိုင်းလေးမှာလှတာဖြစ်တဲ့အတွက်ကြောင့်မို့တုံးလို့ဒီနေရာလေးကိုဝိုင်းမယ်နော်ဒီမှတ်ကနေတုံးလို့၄စိတ်လောက်ပေါ့နော်ဒီမှတ်ကနေအပေါ်ကို၄စိတ်လောက်တောင်းပေါ့ဆိုမှန်းပြီးထောက်လိုက်နော်အဲ့မှာတုံးလို့၄စိတ်လောက်ထောက်လို့ရှိရင်ဒီလိုမျိုးလေးဝိုင်းပေးပါနော်ဝိုင်းလေးမှာလှတာဖြစ်တဲ့အတွက်ကြောင့်မို့ဒီလိုမျိုးလေးဝိုင်းပေးပါနော်ရလာတာဆိုရင်ဒီနေရာလေးကိုပုံဝိုင်းလိုက်ပြီနော်ဒါဆိုရင်တို့လည်းပြန်ပိုင်းလေးဖြည့်ပြီးဒူလိုချင်းတဲ့ဓာတ်အပိုင်းလေးဖြည့်ပြီးနော်နောက်တစ်ခုကကြတော့တို့ဝင်လိုက်လို့ရှိရင်ဒီလိုမျိုးငေါ့တဲ့အခါမှာဆိုရင်လည်းပြန်မဟာဖို့အတွက်နော်ဒါရိုးရိုးအထည်လေးနော်ဒီတုံးတီလိုမျိုးဆဲတာမဟာဘူးเนาะဒါရိုးရိုးအထည်လေးเนาะစိတ်ကြိုးနဲ့6တာလေးပါတုံးတီလိုမျိုးငေါ့တိတ်တိုင်အောင်လည်းပြင်ကမဟာဘူးเนาะအဲ့လိုမျိုးလည်းပြင်ကကြတော့ကတ်တစ်ချက်လေးရဖို့အတွက်ကိုထည်နဲ့ကတ်လေးရဖို့အတွက်ဘာဘလို့ထိုးသွားလဲဆိုတော့တုံးပြမယ်เนาะတုံးရတဲ့ရိုးရိုးသားပတ်တာကပိုင်းမှာအရှင်ကတစ်ထည်ကလည်းတုံးလို့လည်းပြင်ထားဖို့တလက်မထိုးတယ်ရင်သားအပိုင်းမှာဆိုလည်းတလက်မထိုးတယ်ပခုံးရှောင်းအပိုင်းမှာဆိုလည်းရင်သားကိုတလက်မထိုးတယ်ဒါကကြတော့ပတ်တန်တရားနဲ့တရားမတူเนาะလည်းပြင်ထားကလည်းပတ်တန်တရားနဲ့တရားမတူတချို့ကကြတော့သူရဲ့မလားအခြေခံပတ်တန်ကကြတော့ရင်သားကိုကြ6စိတ်နဲ့ပဲထိုးလို့ရတယ်တလက်မထိုးလို့ရှိရင်ကျက်သွားတယ်တချို့ပတ်တန်မှာဆိုရင်4စိတ်တချို့ပတ်တန်မှာဆိုတလက်မကျော်တယ်ဒါမျိုးမျိုးရှိတယ်ကိုယ်ပတ်တန်နဲ့ကိုယ်အဖြေရှာပါကိုယ်ပတ်တန်အရာလည်းပင်သားကိုကြရင်သားပဲဖြစ်နော်ဒီပခုံးရှော့အပိုင်းဖြစ်တလက်မလည်းပဲသွားတာလေးပါတလက်မသွားလို့
ရှင်အနေတော့ပဲလေပင်ကပ်လေးရတယ်စက်နေမကြဘူးခြောက်လေးမခြောက်ဘူးနေတော့ပဲသုံးရဲ့ပတ်တန်ရဒါကြောင့်မလို့ကိုယ့်ရဲ့ပတ်တန်နဲ့ကိုအဖြေရှာရမယ်လေပင်သားဘလောက်ထိုးခဲ့တာနေဘူးဆိုတော့ဒါပေမဲ့ဘလောက်ထိုးခဲ့တာနေကိုကြာတော့ကိုယ့်ပတ်တန်နဲ့ကိုအဖြေရှာရမယ်ဒါပေမဲ့ကိုတို့ဒီပခွန်ရှော့ပိုင်းဒီ white သားကအကုန်လုံးယူလို့ရတယ်ဒါပေမဲ့လေပင်သားတစ်ခုကကြာတော့ယူလို့မရဘူးကိုပတ်တန်နဲ့ကိုအဖြေရှာပါသုံးပတ်တန်ရရင်သားကိုကြာတလမဆောင်လို့ရတယ်နော်ဒါဆိုရင်တို့လို့ရှင်သားတလမလေးဖြည့်မယ်ရင်သားတလမဖြည့်တဲ့အခါကျရင်ကိုကကြာတော့တောင်းမှတောင်းနဲ့တွားလို့ရတယ်တို့တို့လေပင်လေးကိုတောင်းမှပေါလို့ရှိရင်ဒီမှာတို့တို့လေးစိတ်သားတစ်ချောင်းထိုးမယ်ဒီဘက်မှာလေးစိတ်သားတစ်ချောင်းထိုးမယ်အဲ့လိုမျိုးသားနှစ်ချောင်းလေးထိုးလို့ရတယ်ဒါကကြာတော့ဘယ်နှချောင်းပဲလို့ထိုးပါတော့အဓိကတလမဖြည့်ရပြီဒီလေပင်လေးကိုကြာတော့တို့တလမစားပေးလို့ရှိရင်ရပြီဒါကကြာနှစ်ချောင်းနဲ့တစ်ထက်နှစ်ချောင်းနဲ့တစ်ထက်ဒါမိစိတ်ကြိုက်ထည့်လို့ရတယ်တော့သားလေးကိုဒီလိုမျိုးညှပြီးနှစ်ချောင်းထည့်ရင်လည်းရတယ်ဒါမှမဟုတ်ဆိုရင်ဒါတလမတစ်ချောင်းထည့်ရင်လည်းရတယ်နော်ဒါမိစိတ်ကြိုက်ထည့်နိုင်ပါတယ်အခုကကြာတော့ဒါကတစ်ချောင်းပဲထည့်တာဖြစ်တဲ့ကြောင့်တာတစ်ချောင်းနဲ့ပဲသွားမယ်နော်ဟိုကကြာတော့ဘယ်လိုယူလိုက်လဲဆိုတော့ဘယ်လိုပဲယူလို့ရတယ်နော်တော့ကကြာဒီနောက် channel လေးအဝိုက်ပေါ့နော်ဒီနောက် channel ဒီအမှတ်နဲ့ဒီရင်ထိတ်နေပေါ့နော်အဲ့မှာတော့ဒါတလမထိုးတော့ဒါလေးပါတော့အနေနဲ့ပြပေးမယ်နော်ဟုတ်ဒီရင်ထိတ်မှတ်နဲ့လည်းပြင်းနေပေါ့နော်ရင်ထိတ်မှတ်နဲ့ဒီလည်းပြင်းနေဒီလိုမျိုးတော့ဆက်လိုက်မယ်နော်ဆက်ပြီးလို့ရှိရင်ဒါလေးကိုကြာတော့ဒါတလမလေးထိုးလိုက်မယ်နော်အမဆိုရင်တော့ဒါတလမလေးထိုးလိုက်မယ်ဒါတလမထိုးလို့ရှိရင်ဒီအမှတ်နဲ့တော့လက်ဆက်ရမယ်မဆိုရင်ဒါတလမထိုးတာဒါလေးပါရလားဒီမှာဆိုတော့ဒါတလမထိုးပြီးဒီသားလေးကိုကြာတော့မယူဘူးတုံးဖြတ်မယ်ဒီသားလေးကိုဖြတ်မယ်တုံးတို့ဒီအမှတ်ကနေဒီထိကိုတုံးတို့ညှက်မယ်ညှက်လို့ရှိရင်ဒီသားလေးဖြတ်မယ်ဒီသားလေးမယူဘူးเนาะဒီသားလေးဖြတ်မယ်ရလားဒါဆိုရင်တုံးတို့ဒီသားတလမလေးထိုးပြီးလို့ရှိရင်ဒါဆိုတုံးတို့ငေါ့ရခါမှာဆိုရင် level ကလုံးဝသူမဟာတော့ဘူးเนาะဒါဆိုရပြီเนาะဒါဆိုနောက်တစ်ချက်တော့ဆက်သွားမယ်နောက်တစ်ချက် design ပတ်တန်ကမပေးသေးဘူးเนาะနောက်တစ်ချက်ဆက်သွားနောက်တစ်ချက်ကကြာဒီမှာပကောင်းပြလက်ကဒီအတုလေးယူတယ်ဒါဆိုရင်အတုလေးယူတယ်ဆိုရင်တော့တုံးပတ်တန်လေးဖြည့်ရပေးရမှာပေါ့နော်ဒါဆိုအခုမျိုးပတ်စံလေးကကြာတော့လည်းဘင်းနဲ့ဖားပြီး white သားလေးဖြည့်ပြီးဒါလေးထိုးပြီးနော်နောက်လို့ရှိသေးတယ်ဒါဆိုရင်တို့ဒီအတုလေးလိုသေးတယ်ပေါ့နော်ဒီအပေါ်ဆုံးပကောင်းပြလက်ကအတုပုံစံနဲ့ယူတာဖြစ်တဲ့အတွက်ကြောင့်တို့အဲ့ဒီအတုလေးကိုဖြည့်ပေးရမယ်နော်ဒါဆိုရင်အဲ့ဒီအတုလေးကကြာတော့ပလအရှိလေးအတုဖြည့်တယ်ဆိုတာကကြာဒီပကောင်းပြလက်ကိုတို့အပေါ်လေးဆက်ဆွဲလိုက်ရုံပဲအဲ့ဒီပေါ်ဆဲတဲ့ခါကျရင်ကိုရဲ့ဒီပကောင်းအတုလေးကဘလောက်လိုချင်လဲဘလောက်တိုးချင်လဲစိတ်ကြယူလို့ရတယ်เนาะဒါဆိုရင်တော့အခုဒီဘုတ်ဆောင်ရဒီအတူလေးကိုကြာတောင်းလက်မှပဲယူထားတာလေးပါเนาะမိမိစိတ်ကြယူလို့ရတယ်เนาะ၄လက်မှ၄ခွဲ၅ကျက်လို့ယူလို့ရတယ်ကိုတိုးစာထည့်ခဲ့တလားပြန်6နိုင်လို့ရှိရင်ပြန်3နိုင်လို့ရှိရင်ရပြီเนาะပြန်3နိုင်လို့ရှိရင်ရတော့တော့လက်ဖောင်းလိုမျိုးပေါ့เนาะတော့လက်ဖောင်းစာထောက်ခဲ့တလားတော့ပြန်3နိုင်လို့ရှိရင်ရပြီအတူများလို့ချင်တာအတူနည်းနည်းလို့ချင်တာမိမိစိတ်ကြယူလို့ရတယ်เนาะဒါမှဆိုရင်တော့ကြတော့တော့အတူပဲလိုချင်လို့ရှိရင်ဒါကတော့တောင်းလက်မှတိုးထားတာလေးပါဒါဆိုတော့တောင်းလက်မှပဲထည့်ပြမယ်เนาะအတူထည့်မယ်အတူထည့်တဲ့ခါကျရင်ဒီတာနော်အတူထည့်တဲ့ခါကျရင်ဒီမြင်းနော်အတူထည့်တဲ့ခါကျရင်ဒီအပြာမြင်းလေးကိုပဲတော့မယ်။ဒါမှန်ကြကြလေးထားမယ်။ဒါမှန်ကြကြလေးထားလို့ရှိရင်အတူကကြတော့တောင်းလက်မှလေးယူမယ်။တလက်မှလက်မှတောင်းလက်မှလေးယူမယ်။ရလားနော်အဲ့ဒီအမှတ်ကနေပဲနောက်ထပ်ဒါမှန်ကြကြလေးထပ်ထားနော်နောက်ထပ်ဒါမှန်ကြကြလေးထပ်ထားလို့ရှိရင်သူရဲ့ဒီပခုံးပြလက်အပြားလေးကိုကြာတလက်မှခွဲယူမယ်။ခါကြလဲဆိုတော့ဒီမှာတလက်မှ20ယူတာအပြည့်အတွက်ကြောင့်လို့ပို့စာလေးထောက်တဲ့ခါကြရင်လည်းသူရဲ့ပခုံးပြလက်ကကြာတော့တလက်မှ20ပဲယူပြပါနော်။ဒီမှာဆိုရင်တော့တလက်မှ20ပဲယူတာတလေးပါ။ဒီမှာတလက်မှ20ယူထားတာဖြစ်တဲ့ကြောင့်လို့နော်။နောက်လို့ရှိရင်ကျွန်တော်ဒီအမှတ်နဲ့plan ရောဆက်လိုက်ရုံပဲနော်။ဒါမှလည်းကြာတော့ဖြစ်ပါစေနော်။ဒါဆိုရင်ဒီအမှတ်နဲ့ကိုတော့ခုလိုမျိုး plan ရောဆက်လိုက်ရုံပဲ။ရလား။ဒါကကြာလဲဆိုတော့ဒီအပေါ်ကပခုံးပြလက်ကအတူပါတာဖြစ်တဲ့အတွက်ကြောင့်လို့တိုးစာလေးထောက်တာချင်းဖြစ်တယ်။အတူပါတာဖြစ်တဲ့အတွက်ကြောင့်လို့တိုးစာလေးထောက်တာချင်းဖြစ်တယ်။နော်အကယ်၍တော့အတူမယူလို့ရှိရင်ဒီတိုင်းပဲပေါ့တာမလို့တော့တို့ဒီအပေါ်ကပခုံးပြလက်ကအတူမယူဘူးဒီအကအတိုင်းနဲ့အဖြောက်ပဲယူမယ်ဆိုရင်ဒါလေးဖြောက်တာလည်းမယူဘူးနော်အခုကအတူပါတာဖြစ်တဲ့အတွက်ကြောင့်လို့တို့အတူလေးထောက်တာချင်းဖြစ်တယ်အတူလေးထည့်ပြီးနောက်လို့ရှိရင်တို့ပခုံးရှော့အပိုင်းမှာဆိုရင်လေပခုံးလေးကကြာတော့တစ်ထည့်မိလေးရအောင်ပခုံးလေးကိုကြာတော့လိုက်လို့ရှိရင်တင်းလေးနဲ့ပေါ့နော်ဟိုလိုကပခုံးရှော့ကကြာတော့ကိုချဖက်အတိုင်းပဲကိုလိုချင်တဲ့ရှော့အတိုင်းပဲသူနေအောင်မကြအောင်မချအောင်ဒါဆိုရင်တို့ဒီနေရာလေးကိုပုံစိတ်လေးစားပေးရမယ်နော်ဒီနေရာလေးကိုတို့ပုံစိတ်လေးစားပေးရမယ်အနေနဲ့ပဲပေါ့ခင်ဗျာနော်
ဒီနေရာလေးကိုသုံးစိတ်သွားရမယ်ဒီအာကပခုံးပြလက်နော်ဒီအာကပခုံးပြလက်မှတ်ကနေအတွင်းဘက်ကိုသုံးစိတ်ပြီးအဲ့နေရာလေးကိုသူအစားထုတ်ပေးရမယ်နော်အရင်ကဒီပခုံးရှော့အပိုင်းမှာလည်းဒီနေရာမှာသုံးစိတ်စားတယ်အခုမှဆိုရင်သုံးစိတ်စားမယ်နော်စားတဲ့အခါကျရင်အပေါ်ကပခုံးပြလက်မယူနော်သူရဲ့ပခုံးပြလက်ကဒီအောက်မှာရှိနေတာဖြစ်တဲ့အတွက်ကြောင့်လို့အောက်မှာသုံးစိတ်လေးယူမယ်နော်ဒီမှတ်ပြလားဒီအမှတ်ကနေအတွင်းဘက်ကိုသုံးစိတ်လေးယူမယ်ဒီမှတ်ကနေအတွင်းဘက်ကိုသုံးစိတ်လေးဝင်မယ်အဲ့ဒီသုံးစိတ်ဝင်လာတဲ့အမှတ်နဲ့ဒီအပေါ်ကပခုံးပြလက်နဲ့အခုလိုမျိုးလှမ်းပြီးဆက်လိုက်မယ်ဒီအောက်ကသုံးစိတ်လေးဝင်မယ်နော်အမှပုံညှထုတ်ပေးမယ်ဒီမှတ်ကနေသုံးစိတ်လေးဝင်ဒီအမှတ်ကနေသုံးစိတ်ဝင်မယ်သုံးစိတ်ဝင်ပြီးလို့ရှိရင်အပေါ်ကအမှတ်နဲ့လှမ်းပြီးဆက်မယ်ဒီအပေါ်ကကြတော့အပေါ်ကမှတ်နဲ့လှမ်းပြီးဆက်မယ်အပေါ်ကမှတ်ကလှမ်းပြီးဆက်ပေးမယ်လေဒီအပိုင်းလေးညှက်တဲ့အခါကျရင်ဒီအညီလေးကိုမညှက်ဘူးဒီအပေါ်ကဆိုရင်တစ်ဆက်ထဲယူမယ်နော်ဘာဖြစ်ဆိုတော့ဒီအပေါ်ကကြာတစ်ဆက်ပဲယူမယ်မညှက်ဘူးနော်မညှက်ဘူးဆွဲရုံလေးပဲမညှက်ဘူးဒီအပေါ်ကအပိုင်းလေးကိုကြာတစ်ဆက်ထဲပဲယူမယ်မညှက်ဘူးဒီပုံနေတာလေးကိုကြာတော့အားမဖြတ်တော့ဘူးလေဘာဖြစ်လဲဆိုတော့တုံးမှာကိုတိုးလားပို့တုံးလိုက်လို့ရှိရင်ရပြီလေနော်ဒီနေရာလေးကိုအားမဖြတ်ဘူးနော်ဒီနေရာလေးကတိုးရမှာဖြစ်တဲ့အတွက်ကြောင့်မို့တိုးစာလေးပုံရတာပေါ့တိုးလားတိုးလိုက်လို့ရှိရင်ရပြီညမဒီနေရာလေးကိုတိုးလားတိုးလိုက်လို့ရှိရင်ရဒီနေရာလေးကိုတောင်းမဖြတ်ဘူးနော်ဒီတိုင်းလေးပဲထားမှာတစ်ဆက်တည်းပဲယူသွားမှာဒီအပိုင်းလေးကိုတစ်ဆက်တည်းပဲညှက်သွားမယ်ဒီနှမတာလေးညှက်ထားမှာနော်ဒီပခုံးပြလက်ကညှက်ထားမယ်ဒီပခုံးပြလက်ညှက်တဲ့အခါကျရင်အနီရာနဲ့ဆွဲထည့်တဲ့အတိုင်းပဲညှက်မယ်ဒါပြောမယ်နော်ဒီဒုတိယအပိုင်းညှက်တဲ့အခါကျရင်ဒီအနီရာနဲ့ဆွဲထည့်တဲ့အတိုင်းပဲညှက်မယ်အပေါ်ကပခုံးပြလက်ညှက်တဲ့အခါကျရင်ဒီတိုးစာအကြည့်ယူသွားမှာရလားဒါဆိုပြီးတော့ဒီခုလိုမျိုးပုံစံလေးရဲ့ဒီရှေ့ချမ်းပတ်တာအပိုင်းလေးပြီးသွားပြီနော်ခက်လားမခက်ဘူးနော်ဘာမှမခက်ဘူးနော်အခုပို့ထားတဲ့ဝတ်ဆောင်လေးရဲ့ဒီရှေ့ကပတ်တာအပိုင်းလေးအခုဆိုရင်ဒီချက်လေးတွေထိလိုက်ရုံနဲ့ပြီးသွားပြီခက်လားမခက်ဘူးနော်လွယ်လွယ်လေးပဲပထမဝတ်ဆောင်နေတဲ့ပခုံးရှော့ပတ်တာအပိုင်းလေးဖြစ်တယ်နော်ပခုံးရှော့ပတ်တာအပိုင်းဖြစ်လို့ရှိရင်ကိုလိုချင်တဲ့ဒီပခုံးပုံအကြလေးယူတယ်ပခုံးပြလက်ပလားယူတယ်ဆိုတာပခုံးပြလက်ပလားအပြားလိုချင်တယ်ယူလိုက်တယ်ယူပြီးလို့ရှိရင်လက်ဘင်းလေးကိုဆွဲလိုက်တယ်လက်ဘင်းလေးကိုဆွဲလိုက်တယ်ဒီဝတ်ဆောင်ရဝိုက်သားပတ်တန်နဲ့တော်တာဖြစ်တဲ့အတွက်ကြောင့်ဝိုက်သားလေးဖြစ်တယ်ဒီဝိုက်သားပါမကူစလုံးကိုကြာဒီအလေကပခုံးပြလက်နဲ့ဆက်တယ်နောက်လို့ရှိရင်ဒီမှတ်ကတလက်မှတ်နဲ့ဆက်ယူမယ်ဆိုရင်ဒီအာကမှတ်ကနေတလက်မှတ်နဲ့ဆက်ယူလို့ရှိရင်အာကပခုံးပြလက်အတွက်ယူလိုက်တယ်နောက်လို့ရှိရင်ဝင်လာလို့ရှိရင်လက်ဘင်းမဟာကိုအတွက်ထောက်ထိုးတယ်နောက်လို့ရှိရင်ဒီပုံစံရပခုံးပြလက်ကအပေါ်ကပခုံးပြလက်အတုပါလာတဲ့အတွက်ကြောင့်မလို့တူစာလေးထောက်လိုက်တယ်ဒါလေးပဲမခက်ဘူးเนาะတစ်ချက်ချင်းစီသွားပြပါမခက်ဘူးဒါရှေ့ချမ်းပတ်တန်လေးပြီးသွားပြီဒါဆိုရှေ့ချမ်းပတ်တန်လေးနားလည်းလွှတ်ချင်ပါတယ်เนาะဒါဆိုနောက်ချက်ပတ်တန်လေးတော့ဆက်သွားမယ်เนาะ